မင်္ဂလာပါခင်ဗျာဒါကျွန်တော်အမြဲတမ်းတင်ပေးနေကြချမ်းသစ်ကလေးဖြစ်ပါတယ်စင်စားကနေစပြီးအခုထိပြီးထိကျွန်တော်တင်ပေးထားပါတယ်အခုကဘောင်လုံးနေတာပေါ့နော်ကော်ပြားနဲ့ကျွန်တော်တို့ဘောင်အကျန်းလေးလုံးတာပေါ့ဘောင်အကျန်းလေးလုံးသွားရင်မိုးတစ်ပြိုင်လောက်ရွာပြီးသွားလို့ရှိရင်ကျွန်တော်တို့ဒါဘောင်ချောပြန်လုံးပါပေါ့ပြီးရင်တော့ဘောင်သားကြမ်းကြကြည့်ပြီးကျွန်တော်စိုက်လို့ရပြီအပြီးအပေါ်အမိုးတွေဇာတင်မယ်ပြီးအောက်တွေကားမယ်ပြီးလို့ရှိရင်တော့နှက်ထားပြီးစိုက်လို့ရရပါတော့ဒီထဲကိုကျွန်တော်တို့အခုလောဆယ်ထုံးတွေဖြူထားတာတွေ့မှာပေါ့ပြီးလို့ရှိရင်ကျွန်တော်တို့ဒိုလိုမိုက်ထည့်မယ်ကိုသေးဘူးကကြီးနဲ့ဒိုလိုမိုက်နဲ့ရောပြီးတော့ကျွန်တော်တို့ထည့်မေကန်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်တို့ EN နဲ့ Triangle ဒါမှကိုရောပြီးတော့ဖြန်းပေးမယ်အဲ့ဒါမျိုးလေးလုပ်မှာပေါ့ဒါမှမဟုတ် Triangle ဒါမှရဲ့ပုကရှိရဲ့ဒိုလိုမိုက်ရဲ့ရောပြီးတော့လည်းထည့်လို့ရပါတယ်ခင်ဗျာချန်စင်တာနဲ့ပတ်သက်ပြီးကျွန်တော်အသေးသေးအစနေပြီးတော့တင်ထားပေးပါတယ်အစားအဆုံးပြကြည့်လို့ရပါပြီပေါ့နော်ပြီးတော့မြေပြင်နဲ့နီးစနစ်ကွန်းနဲ့ပတ်သက်တဲ့ယောဂါတို့ဒီလိုထိမ့်သိမ်းဆောက်ရှောက်ပုံလေးတွေကိုလာမေးလို့လည်းရပါတယ်ကျွန်တော်ဒီတလောက်လေးပြောပေးမှာဖြစ်ပါတယ်ဗျာကျေးဇူးတင်ပါတယ်ခင်ဗျ